အားလုံးပဲမင်္ဂလာပါ stylistic transformation နဲ့ပတ်သက်လို့ဆရာတို့လေ့လာခဲ့ကြတာအခုဆိုရင် if and lux ပုံစံကိုရောက်လာခဲ့ကြပြီ if and lux ပုံစံကိုလေ့လာတဲ့အခါမှာဝါကျရဲ့တိဆောက်ပုံကိုစပြီးလေ့လာကြည့်မယ်ဆိုရင် if ပါတဲ့အပိုင်းရယ် if မပါတဲ့အပိုင်းရယ်ဆိုပြီးတော့နှစ်ပိုင်းတွေ့ရမယ် if ပါတဲ့အပိုင်းကဝါကျရဲ့အရှိမရှိနိုင်တယ်လို့ဝါကျရဲ့နောက်မှာရှိနိုင်တယ်ဆိုတာကိုလည်းသိထားရမယ် if ပါတဲ့အပိုင်းကဝါကျရဲ့ရှေ့မှာပဲရှိဝါကျရဲ့နောက်မှာပဲရှိ if ပါတဲ့အပိုင်းကိုဆရာတို့က dependent clause အမီဝါကျလို့ခေါ်ပြီး if မပါတဲ့အပိုင်းကိုတော့ main clause ပင်မဝါကျလို့ခေါ်တယ်ဆိုတာကိုလည်းနားလည်ထားရမယ်ဆရာတို့ဒီနေ့ပထမဆုံးစပြီးလေ့လာမယ်ပုဒ်စာလေးက if I like the design of this shirt I will buy it မြန်မာလိုအဓိပ္ပာယ်ကဒီ shirt အင်ကြီးရဲ့ပုံစံကိုကျွန်တော်ကြိုက်ရင်ကျွန်တော်ဝယ်မယ် Alex သုံးပြီးပြန်ဖြေစေခြင်းတဲ့အတွက်ကြောင့်သူကအစပြုပြီးပေးထားတယ် Alex if Alex ဖြေတော့မှဖြေတဲ့အတွက်ကြောင့်ဆရာတို့က if ပါတဲ့အပိုင်းကနေစပြီးဖြေမယ်ဒါပထမတစ်ဆင့်ပေါ့ဒုတိယတစ်ဆင့်အနေနဲ့ if နောက်မှာ not ပါမပါကြီးဆိုလို့ဆရာတို့ကမေးခွန်းကိုကြည့်လိုက်တော့ if နောက်မှာ not ပါမနေဘူးဒါဆိုရင် if ကပြန်သုံးစရာမလိုတဲ့အတွက်ကြောင့်အဖြတ်ပြထားလိုက်တယ် if ပါတဲ့အပိုင်းလေးကိုဆရာတို့ကအရှိအတိုင်းပြန်ရေးပေးလိုက်တယ် I like the design of this shirt ကော်မာလေးခံထားလိုက်တယ်ဟော if နဲ့ရေးခဲ့စဉ်တုန်းကဒီ shirt အင်ကြီးရဲ့ပုံစံကိုကျွန်တော်ကြိုက်ရင်ဆိုပြီးတော့အဓိပ္ပာယ်တက်ရောက်နေတယ်အခု Alex သုံးပြီးရေးလိုက်တဲ့အတွက်ကြောင့် Alex I like the design of this shirt ဒီ shirt အင်ကြီးရဲ့ပုံစံကိုကျွန်တော်မကြိုက်ရင်ဆိုပြီးတော့မူရင်းဝါကျရဲ့စန့်ကျင်ဘက်အဓိပ္ပာယ်ထွက်သွားတယ်ဆိုတာကိုနားလည်ရဒါကြောင့်ဆရာတို့ကဘာလုပ်လို့ရတယ်လဲဆိုတော့က main clause လေးကိုမူလဝါကျရဲ့စန့်ကျင်ဘက်အနက်အဓိပ္ပာယ်ထွက်အောင်ပြန်ပြင်ရေးပေးရမယ်ဆိုလိုချင်တာက main clause ကိုအငင်းမပါပဲရေးထားရင်ဆရာတို့က main clause ကိုညင်းပေးရမှာမျိုး main clause ကိုအငင်းနဲ့ရေးထားရင်အငင်းဖြုတ်ပေးရမှာမျိုးပေါ့ဒါကြောင့်နားလည်လွယ်အောင်ဆရာကဘယ်လိုပြောထားသလဲဆိုတော့က if နောက်မှာ not မပါ MC လေးကိုပြင်လိုက်ပါ MC ဆိုတာက main clause ပေါ့ဟုတ်ပြီဒါဆိုရင် main clause ကိုဘယ်လိုပြင်တာလဲခုနတုန်းကအတိုင်းပဲမူရင်းဝါကျရဲ့စန့်ကျင်ဘက်အဓိပ္ပာယ်ဖြစ်အောင်ပြောင်းပြီးရေးပေးတာမျိုးမူရင်းဝါကျကအငင်းနဲ့ရေးထားရင်အငင်းဖြုတ်ပေးတာမျိုးအငင်းမပါပဲရေးထားရင်ညင်းပေးတာမျိုးပေါ့ဒါဆိုဆရာတို့ကကြံနေသေးတဲ့ main clause လေးကိုလေ့လာကြည့်လိုက်တဲ့အခါမှာ I will buy it ကျွန်တော်ဝယ်မယ်ဆိုပြီးတော့အငင်းမပါပဲရေးထားတာဖြစ်တဲ့အတွက်ကြောင့် main clause လေးကိုဆရာတို့ကညင်းပေးလိုက်တယ်ညင်းတဲ့အခါမှာ not လေးထည့်တော့မယ်အဲ့ဒီ not လေးကိုအကူကရိယာ will yet နောက်မှာကပ်ပြီးထည့်ပေးလိုက်တယ် I will not buy it ဒီကြောင်လုံးပြန်ပြီးပေါင်းလိုက်တဲ့အခါမှာ Alex I like the design of this shirt I will not buy it ဒီ shirt အင်ကြီးရဲ့ပုံစံကိုကျွန်တော်မကြိုက်ရင်ကျွန်တော်မဝယ်ဘူးဒီနေရာမှာတခုတည်ထားရမှာက will ရဲ့ not ရဲ့ကိုအတူချုပ်ပြီးရေးလိုက်တဲ့အခါမှာ won't ဆိုပြီးတော့အတူချုပ်ပြီးရေးလို့ရတယ်ဆိုတဲ့အချက်ကလေးတစ်ချက်ကိုလည်းတည်ထားရမယ်ပိုပြီးနားလည်သွားအောင်နောက်ထပ်တစ်ပုဒ်တော့ဆက်ပြီးလေ့လာကြည့်မယ်ဆိုရင် if you study hard you will pass the exam မြန်မာလိုအဓိပ္ပာယ်ကမင်းစာကြိုးစားရင်စာမေးပွဲအောင်မယ် Alex သုံးပြီးပြန်ဖြေစေခြင်းတဲ့အတွက်ကြောင့်သူကအစပြုပြီးပေးထားတယ် Alex if Alex ဖြေတော့မှဖြေတဲ့အတွက်ကြောင့်ဆရာတို့က if ပါတဲ့အပိုင်းကနေစပြီးဖြေတော့မယ် if နောက်မှာ not ပါမပါကြီးဆိုလို့ if နောက်မှာ not ပါမပါကြီးတော့ not ပါမနေဘူးဒါဆိုရင်ခုနတုန်းကကြပြလေးရွတ်ကြည့်လိုက်တယ် if နောက်မှာ not မပါ MC လေးကိုပြင်လိုက်ပါ
ဒါဆိုရင်ဆရာတို့လောက်ရမယ့်လုပ်ဒီ MC ကိုပြင်ရမယ့်လုပ်လေဒါကြောင့် if ကပြန်သုံးစရာမလိုတဲ့အတွက်ကြောင့်အဖြတ်ပြထားလိုက်တယ်ပြီးတော့ if ပါတဲ့အပိုင်းကရှိနေတဲ့စာသားလေးတွေပြန်ရေးပေးလိုက်တယ် you study hard ကော်မာလေးခံထားလိုက်တယ်ဆရာတို့လောက်ရမယ့်လုပ်ဒီ MC ကိုပြင်မယ် MC ကိုပြင်တယ်ဆိုတာကမူလရှိနေတဲ့ဝက်ကြရဲ့စန့်ကျင်ဘက်အနက်ဆောင်တဲ့ဝက်ကြအဖြစ်ပြန်ပြောင်းပြီးရေးပေးတော့မှာ you will pass the exam မင်းစာမေးပွဲအောင်လိမ့်မယ်ဆိုတာရဲ့စန့်ကျင်ဘက်မင်းစာမေးပွဲအောင်မှာမဟုတ်ဘူးလို့ရေးပေးရမှာဖြစ်တဲ့အတွက်ကြောင့်အငင်းစကားလုံးလေးထည့်တော့မယ် not လေးထည့်တော့မယ်အဲ့ဒီ not လေးကိုအကူကရိယာရဲ့နောက်မှာထည့်ပေးလိုက်တယ် you will not pass the exam ဒီကြောင်လုံးပြန်ပြီးပေါင်းလိုက်တော့ unless you study hard you will not pass the exam မြန်မာလိုလေးပဲကမင်းစာမကြိုးစားရင်စာမေးပွဲအောင်မှာမဟုတ်ဘူးနောက်တစ်ကြောင်လောက်ဆက်ပြီးလေ့လာကြည့်မယ်ဆိုရင် if you follow the rule you won't get into trouble မြန်မာလိုလေးပဲကမင်းစီးမြင်စည်းကမ်းတွေကိုလိုက်နာရင်ဒုက္ခရောက်မှာမဟုတ်ဘူး unless သုံးပြီးပြန်ဖြေစေခြင်းတဲ့အတွက်ကြောင့်သူကအစပြုပြီးပေးထားတယ် unless ဒါဆိုရင်ဆရာတို့ကအခု if unless ဖြေတော့မှဖြစ်တဲ့အတွက်ကြောင့် if ပါတဲ့အပိုင်းကနေစပြီးဖြေမယ် if နောက်မှာ not ပါမပါကြီးဆိုလို့ဝက်ကြကိုလေးလာကြည့်လိုက်တော့ if နောက်မှာ not ပါမနေဘူးဒါကြောင့် if နောက်မှာ not မပါ MC လေးကိုပြင်လိုက်ပါဆရာတို့လောက်ရမယ်လို့ဒီ MC လေးကိုပြင်ပေးရမှာဒါကြောင့် if ကပြန်သုံးစရာမလိုတဲ့အတွက်ကြောင့်အဖြတ်ပြထားလိုက်တယ် if ပါတဲ့အပိုင်းကဘာမှပြင်စရာပြောင်းစရာမလိုလို့အရှိအတိုင်းပြန်ရေးပေးလိုက်တယ် you follow the rule ကော်မာလေးခံထားလိုက်တယ်ကိုဆရာတို့ MC ကိုပြင်တော့မယ် MC ကိုပြင်တယ်ဆိုတာကမူလရှိနေတဲ့ဝက်ကြရဲ့အဓိပ္ပာယ်စန့်ကျင်ဘက်အနက်အဖြစ်ပြောင်းပေးတော့မယ် you won't get into trouble မင်းဒုက္ခရောက်မှာမဟုတ်ဘူးဆိုတာကိုမင်းဒုက္ခရောက်လိမ့်မယ်ဆိုပြီးပြင်တော့မယ်ဒါဆိုရင် won't ဆိုတဲ့စကားလုံးလေးဒီ will ရဲ့ not ရဲ့ပေါင်းပြီးအတူချုပ်ထားတယ်ဆိုတာကိုနားလည်ရမယ်ဒါကြောင့်စန့်ကျင်ဘက်အဓိပ္ပာယ်တက်ရောက်စေဖို့အတွက်ဆရာတို့ကပါနေတဲ့ not လေးကိုဖြုတ်ပေးလိုက်တဲ့အခါမှာ will လေးပဲကြံခဲ့တယ်ဆိုတာကိုလည်းသိရမယ်ဒါကြောင့် not လေးဖြုတ်ပြီးပြန်ရေးလိုက်တော့ you will get into trouble ဒီကြောင်လုံးအစားဆုံးပြန်ပြီးပေါင်းလိုက်တဲ့အခါမှာ unless you follow the rule you will get into trouble မြန်မာလိုလေးပဲကစီးမြင်စည်းကမ်းတွေကိုမလိုက်နာရင်မင်းဒုက္ခရောက်လိမ့်မယ်အခုဆရာတို့လေ့လာခဲ့တဲ့ပု္ပ္ပစာ၃ခုလုံးက if နောက်မှာ not မပါတဲ့ပုံစံလေးတွေပေါ့ if နောက်မှာ not ပါတဲ့ပုံစံနဲ့ပတ်သက်လို့လေ့လာကြည့်မယ်ဆိုရင် if he doesn't stand first in his class his father won't be pleased မြန်မာလိုလေးပဲကတကယ်လို့သူသာအတန်းထဲမှာပထမမရခဲ့ရင်သူ့ရဲ့ဖေကကျေနပ်မှာမဟုတ်ဘူး unless သုံးပြီးပြန်ဖြေစေခြင်းတဲ့အတွက်ကြောင့်သူကအစပြုပြီးပေးထားတယ် unless ဆရာတို့က if unless ဖြေတဲ့အခါမှာ if ပါတဲ့အပိုင်းကနေစပြီးဖြေမှာဖြစ်တဲ့အတွက်ကြောင့်မေးခွန်းကိုကြည့်လိုက်တော့ဝါကြရဲ့ရှေ့အပိုင်းမှာ if လေးတွေ့တယ် not ပါမပါကြီးလို့ပြောတဲ့အတွက်ကြောင့် if ရဲ့နောက်မှာ not ပါမပါကြည့်လိုက်တော့ not လေးတွေ့တယ် doesn't ဆိုပြီးညင်းထားတယ်အဲ့လိုညင်းခဲ့ရင် if နောက်မှာ not ကိုတွေ့အဲ့ဒီ not ကိုဖြုတ်မယ်ဟေးဘာကြောင့်လဲဆိုရင် if နဲ့ not နဲ့ပေါင်းခြင်းသည် unless ဆိုတာကိုနားလည်ရမယ်ဒါကြောင့်ဆရာတို့က if နောက်မှာပါနေတဲ့ doesn't လေးကိုအဖြတ်ပြလိုက်တယ် doesn't ကိုဖြတ်လိုက်တာဖြစ်တဲ့အတွက်ကြောင့်ကရိယာကို verb 1အနေကိန်းပြောင်းပေးဖို့မမေ့ရဘူးဒါကြောင့် verb 1အနေပြောင်းမှုပြင်ထားလိုက်တယ်ပြီးတော့မှအစားဆုံးပြန်ရေးပေးလိုက်တယ် unless he stands first in his class ကော်မာလေးခံထားလိုက်တယ် main clause ကပြင်စရာပြောင်းစရာမလိုတော့တဲ့အတွက်ကြောင့်အရှိတိုင်းပြန်ရေးပေးလိုက်တယ် his father won't be pleased ဒီကြောင်လုံးပြန်ပြီးပေါင်းလိုက်တော့ unless he stands first in his class
his father won't be pleased မြန်မာလိုလေးပဲကသူသာအတန်းထဲမှာပထမမရခဲ့ရင်သူ့အဖေကကျေနပ်မှာမဟုတ်ဘူးပို့ပြီးနားလည်သွားအောင်နောက်တစ်ပုဒ်လောက်ဆက်ပြီးလေးလာကြည့်မယ်ဆိုရင် if you don't apologize I will never speak to you again မြန်မာလိုလေးပဲကမင်းငါ့ကိုမတောင်းမှန်ရင်ငါမင်းကိုဘယ်တော့မှစကားပြန်ပြောမှာမဟုတ်ဘူး unless သုံးပြီးပြန်ဖြေစေခြင်းတဲ့အတွက်ကြောင့်သူကအစပြုပြီးပေးထားတယ် unless if unless ဖြေတဲ့အခါမှာဆရာတို့က if ပါတဲ့အပိုင်းကစပြီးဖြေမှာမို့ပေးထားတဲ့မေးခွန်းကိုကြည့်လိုက်တော့ဝါကြရဲ့ရှေ့ပိုင်းမှာ if လေးတွေ့တယ် if နောက်မှာ not ပါမပါကြည့်လို့ပြောတဲ့အတွက်ကြောင့် not ပါမပါကြည့်လိုက်တော့ not လေးတွေ့တယ် don't ဆိုပြီးတော့ညင်းထားတာလေးတွေ့တယ်ဒါကြောင့် if နောက်မှာ not ကိုတွေ့အဲ့ဒီ not ကိုဖြုတ်မယ်ဟေးဆိုလို့ if ရေ don't ရေကိုအဖြတ်ပြထားလိုက်တယ် don't ကိုဖြုတ်လိုက်တာဖြစ်တဲ့အတွက်ကြောင့်ကရိယာရဲ့ကာလကိုပြင်စရာပြောင်းစရာမလိုဘူးဆိုတာကိုလည်းနားလည်ရမယ်ဒါကြောင့်ရှေ့အပိုင်းလေးကိုပြန်ရေးပေးလိုက်တော့ unless you apologize ကော်မာလေးခံထားလိုက်တယ် MC အပိုင်းကပြင်စရာပြောင်းစရာမလိုတဲ့အတွက်ကြောင့်အရှိတိုင်းပြန်ရေးပေးလိုက်တော့ I will never speak to you again တကြောင်လုံးပြန်ပြီးပေါင်းလိုက်တော့ unless you apologize I will never speak to you again မင်းငါ့ကိုမတောင်းမှန်ရင်ငါမင်းကိုဘယ်တော့မှစကားပြန်ပြောမှာမဟုတ်ဘူးအထက်မှာလေးလာခဲ့တဲ့ပုံစံမျိုးမဟုတ်ဖေးတကယ်လို့များ if နဲ့ want to တွဲပြီးတွေ့လာခဲ့ရင်ဥမာဘယ်လိုစာကြောင်းမျိုးလဲဆိုတော့ if you want to pass the exam you must study hard မြန်မာလိုလေးပဲကမင်းစာမေးပွဲအောင်ကျင်ရင်စာကြိုးစားရမယ် unless သုံးပြီးပြန်ဖြေစေခြင်းတဲ့အတွက်ကြောင့်သူကအစပြုပြီးပေးတာတယ် unless if unless ဖြေတော့မှဖြစ်တဲ့အတွက်ကြောင့်အထက်ကပုံစံတွေလို့ဆရာတို့က if ပါတဲ့အပိုင်းကနေစဖြေရမှာမဟုတ်ဘူးဆိုတဲ့အချက်ကလေးတစ်ချက်သတိပြုရမယ်ဘယ်လိုအခြေအနေမျိုးလဲဆိုရင် if နဲ့ want to တွဲပြီးတွေ့လာခဲ့ရင်ဒါကြောင့်ပထမတစ်ချက်မှတ်ရမှာက if နဲ့ want to တွေ့ရင်ကွယ် MC ကနေစဖြေမယ် main clause if မပါတဲ့အပိုင်းကနေစပြီးဖြေပေးရမယ်ဒုတိယတစ်ချက် must ကိုဖြတ် want to စာ will not ထည့်လို့တာဒါကြောင့်ဆရာတို့က must ကိုအဖြတ်ပြထားလိုက်တယ် want to စာ will not ထည့်လို့တာလို့ပြောတဲ့အတွက်ကြောင့် want to နေရာမှာ will not လေးထည့်ဖို့ရေးထားလိုက်တယ်ဟုတ်ပြီ MC ပါတဲ့အပိုင်းကနေစပြီးဖြေမှာဖြစ်တဲ့အတွက်ကြောင့်ရေးပေးလိုက်တယ် you study hard ကော်မာလေးခံထားလိုက်တယ်ပြီးတော့မှကျန်တာလေးပြန်ပြီးရေးလိုက်တော့ you will not pass the exam ဒီကြောင်လုံးပြန်ပြီးပေါင်းလိုက်တော့ unless you study hard you will not pass the exam မင်းမကြိုးစားရင်စာမေးပွဲအောင်မှာမဟုတ်ဘူးပို့ပြီးနားလည်သွားအောင်နောက်တစ်ပုဒ်လောက်ဆက်ပြီးလေးလာကြည့်မယ်ဆိုရင် if he wants to be in time he must run မြန်မာလိုအိဗယ်ကအချိန်မီရောက်ချင်တယ်ဆိုရင်သူပြေးရမယ် unless သုံးပြီးပြန်ဖြေစေခြင်းတဲ့အတွက်ကြောင့်သူကအစပြုပြီးပေးထားတယ် unless မေးခွန်းရဲ့ပုံစံကိုလေးလာကြည့်လိုက်တော့အထက်ကပု္ပ္ပစာတုံးကအတိုင်းပဲ if နဲ့ want to တွဲပြီးရေးထားတာကိုတွေ့ရတယ်ဒါကြောင့်ဆရာတို့က main clause လို့ခေါ်တဲ့ပင်မဝါကျကနေစပြီးဖြေရမယ်ဒါပထမရှင်းပေါ့ဒုတိယတစ်ဆင့်အနေနဲ့ must ကိုဖြတ်လို့ပြောတဲ့အတွက်ကြောင့် must ကိုအဖြတ်ပြထားလိုက်တယ် wants to အစား will not ထည့်လို့ထားလို့ပြောတဲ့အတွက်ကြောင့် wants to နေရာမှာ will not လေးအထည့်ပြထားလိုက်တယ်ပြီးတော့မှ main clause ကနေစပြီးဖြေလိုက်တယ် he runs RUNX ဆိုပြီးတော့ run မှာ x ကလေးပို့ပါလာတာကိုတွေးရလိမ့်မယ်ဘာကြောင့်လဲဆိုရင် तू က must နဲ့တွဲပြီးရေးတော့က verb infinitive အနေနဲ့ရှိနေပြီမဲ့အခု subject နေရာမှာ he ဆိုပြီးတော့ subject အနေကိန်းဖြစ်သွားတဲ့အတွက်ကြောင့် run ရေးတဲ့အခါမှာကရိယာကိုအနေကိန်းအဖြစ်ပြောင်းပြီးရေးလိုက်တယ်ဆိုတဲ့အချက်ကလေးတစ်ချက်ကိုလည်းနားလည်ရမယ်ပြီးတော့ comma လေးခံထားလိုက်တယ်ကျန်တာလေးပြန်ရေးလိုက်တော့ he will not be in time ဒီကြောင်လုံးပြန်ပြီးပေါင်းလိုက်တော့ unless he runs
he will not be in time ပြေးမသွားရင်သူအချိန်မီရောက်မှာမဟုတ်ဘူးဒီနေ့သင်ခန်းစာအတွက်နောက်ဆုံးတစ်ပုဒ်အနေနဲ့ if she doesn't want to be a failure in life she must work hard မြန်မာလိုအဓိပ္ပာယ်ကဘဝမှာအရှုံးနဲ့မကြုံကျင်ဘူးဆိုရင်သူမအလုပ်ကြိုးစားရမယ် unlux သုံးပြီးပြန်ဖြည့်စေခြင်းတဲ့အတွက်ကြောင့်သူကအစပြုပြီးပေးထားတယ် unlux မေဝန်းရဲ့ပုံစံကိုလေ့လာကြည့်လိုက်တော့ if နဲ့ want to တွဲပြီးရေးထားတာတွေ့နေတဲ့အတွက်ကြောင့်ဆရာတို့က main clause ကနေစပြီးဖြည့်တော့မယ် must ကိုဖြတ်လို့ပြောတဲ့အတွက်ကြောင့် must ကိုအဖြတ်ပြထားလိုက်တယ်အထက်ကပုံစံတော့ကလို့ want to မဟုတ်ဘဲနဲ့ doesn't want to လို့တွေ့လာပြီဒါကြောင့်အဲ့ဒီ doesn't want to လေးကိုအဖြတ်ပြပြီး doesn't want to အစား will လေးထည့်ပြီးထားလိုက်တယ်ပြီးတော့မှ MC ပါတဲ့အပိုင်းကနေစပြီးဖြည့်တယ် unlux she works hard အထက်ကပုံစံတော့ကအတိုင်းပဲ must နဲ့တွဲပြီးရေးထားတော့ကတော့ work work ဒီ verb infinitive အနေနဲ့ရှိနေပေမဲ့အခု unlux နဲ့ပြန်ပြီးရေးတဲ့အခါမှာသူ့ရှေ့က subject ရှိသည်အနေကိန်းဖြစ်သွားတဲ့အတွက်ကြောင့် work ask လို့ပြောင်းသွားတယ်ဆိုတာကိုလည်းနားလည်ရမယ်ပြီးတော့မှ comma လေးခံပြီးကျန်တာလေးပြန်ရေးပေးလိုက်တော့ she will be a failure in life တကြောင်လုံးပြန်ပြီးပေါင်းလိုက်တော့ unlux she works hard she will be a failure in life မြန်မာလိုအဓိပ္ပာယ်ကသူမအလုံးမကြိုးစားရင်ရှုံးနေမှုတွေနဲ့ကြုံတွေ့ရလိမ့်မယ်ဒါကြောင့်ဆရာတို့ဒီနေ့လေ့လာခဲ့တဲ့သင်ခန်းစာတွေနဲ့ပတ်သက်လို့ summary အနှစ်ချုပ်အနေနဲ့ဘာတွေကိုသိသွားရမလဲဆိုရင် if unless ဖြေတဲ့အခါမှာ if ပါတဲ့အပိုင်းကနေစပြီးဖြေတယ် if နောက်မှာ not ပါမပါကြည့်တယ် if နောက်မှာ not မပါခဲ့ရင်ဆရာတို့က main clause ကိုပြင်ပေးပြောင်းပေးရတယ်အဲ့လို main clause ကိုပြင်နေပြောင်းနေဆိုတဲ့အဓိပ္ပာယ်ကရှိနေတဲ့မူရင်းအဓိပ္ပာယ်ရဲ့ဆန့်ကျင်ဘက်အနက်အဖြစ်ပြောင်းပြီးရေးတာကိုဆိုလိုကြောင်းလေနားလည်ရမယ်ဒုတိယတစ်ချက်အနေနဲ့ if နောက်မှာ not တွေ့လာခဲ့ရင် if နဲ့ not နဲ့တွဲပြီးရေးထားခြင်းသည် unless နဲ့အတူတူပဲဆိုတာကိုလည်းနားလည်သွားရမယ်တတိယတစ်ချက်အနေနဲ့ if နဲ့ want to တွဲပြီးတွေ့လာခဲ့ရင်ဆရာတို့က main clause လို့ခေါ်တဲ့ပင်မဝါကျကနေစပြီးဖြည့်တယ် want to တွေ့လာခဲ့ရင် want to စာဝယ်တော့သုံးတယ် doesn't want to တို့ don't want to တို့တွေ့လာခဲ့ရင် will သုံးတယ်ဆိုတာကိုနားလည်သဘောပေါက်ရမယ်ဒါကြောင့် unless ကနေ if ကိုပြောင်းတဲ့ပုံစံနဲ့ပတ်သက်လို့ဆက်ပြီးလေ့လာဖို့လိုနေသေးတဲ့အတွက်ကြောင့်ဆရာတို့နောက်တစ်ချိန်သင်ခန်းစာမှာဆက်ပြီးလေ့လာကြမယ်အားလုံးကိုကျေးဇူးတင်ပါတယ်